Okay, alors moi, pour ça, t'es mis bien, non? Pour ça, il y a, non? La ova. Magaro, la ova. ဟုတ်ကဲ့ပါမင်္ဂလာပါကိုကိုလေးเนาะဟုတ်ကဲ့เนาะရပါတယ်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 ဟ
哦，咁都嚟啊！搞埋嚟喎，搞埋啲。多謝你，有冇可以幫我啊？哇！乜都甩出嚟㗎，甩㗎。唔係冇，唔係冇。乜都甩出嚟㗎，甩㗎。都甩吧。我们压力了你一点阿嘎呀我别要也白白拉开吧那个你不要说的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 ဒီကနော်ဟုတ်ကဲ့ပါနော်အခုကအကောက်ချုံးနေမှာကသာသမားတွေကတော့များတယ်ဗျာနော်တည်ကြီးကတော့ဒီကြီးရောများတယ်ဗျာနော်ကဲမတ်လက်တူပါနော်အကြီးကချက်ထားတယ်ပုစင်ဘုမေတန်းဘုမေဟုတ်ကဲ့ပါနော်ကိုယ်နိုင်ပါသေးတယ်စူကောင်းပြန်လားအဲဟာပတ်တယ်ပတ်တယ်ဖယ်ပေးလိုက်ပါပတ်တယ်နေကျင်းကြည့်လို့ဘယ်လိုလဲဘယ်လိုလဲတောင်းနေပါကြနော်ကျန်တဲ့ချိန်ကစတယ်လေတော့မပြောတတ်ဘူးကွအဲ့တော့မသိပါဘူးเนาะကျွန်တော်ကဒီမှာခြေသွားပြန်မှာပဲအာရုံပါပြန်来过吧你。给们玩住啊。来个。来个。本来。本来压了你一点。不给你压了多少了。本来压了。还本来。哦，没有吧？呜，拉西亚那个，他给那个吧，路人没有。给，那个了 ，one two 吧。那讲了就老没地个呢，老地啊，给不了，讲地。one two 吧，那 one two 吧。Two over. Two over. You know? Ma two two over. Ma two over. Two. Oh. Okay, ma two over. You know?
တော့ခေါ်လာပါလေมาดู2 over เนาะแล้ว2 over ไม่ถูกป่ะเนาะแล้วหญิงได้อาไปนี่บาเลยอ๋อวินเนี่ยแล้วเฉยเหมียวนี่อ๋อโอเคป่ะกูเนาะฉันมาประไม่ใช่ป่าวเนาะมาดู2 over มาดู2 over over ป่ะเนาะแล้วมา2 over เว้ยเฮ้ကကြီးကောင်းတော့တယ်ဟုတ်ကဲ့ပါနော်မှတ်3 2ဖြစ်သွားပါပြီနော်ကကြီးတမတ်သွားပြီဗျာနော်3 2ပါမှတ်3 2ပါမြောင်းရကမီရှိုးရဲ့ကမလာ3 2ပါနော်ကမီကမလာစာကြီးယူသွားပြန်ပြီဗျာမှတ်3 2ပါโอ้ကောင်းပါလေโอ้ကိုပြောပါဦးနဲ့ကကြီးကောင်းမတင်တင်လို့ဟုတ်ကဲ့ပါနော်သူလည်းတင်တော့တင်နေပါဗျဒါပေမဲ့မလွယ်ကူဗျာနော်ချက်ပြန်ဆိုတော့အမှတ်ကတော့4 2ဖြစ်ပါပါပြီနော်ကပလူကနှစ်မှတ်တာပါပါပြီကြီးကတော့ပမာတော့တစ်ဖက်ရှစ်ပေးရပြီဗျာနော်ကိုပင်တို့ကမဖိုက်တူပါဟောမိုင်းပါเนาะဒါလေးဒီလိုလေးနဲ့ပြောပါရောเนาะဖိုက်တူပါเนาะမရှိတော့ပါဘူးเนาะဖိုက်တူကအမှတ်3မှတ်กว่าပါဗျဖိုက်တူပါเนาะဟုတ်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 เนาะဒီမှာဒီတဲလေးပြောင်းလို့ရတယ်เนาะဒီမှာဒီကိုရှင်းပြပါဦးဗျာယာယူပါเฮ้ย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 မကစစ်တူပါဘောပါလေမက7 2ဖြစ်သွားပြန်နော် 7 2ပါတောက်တောက်ခဏတော့ဘောအေးဒီရပါတယ်ဒီကစားရင်ဘာလို့ရှိရလဲရှေ့မှာရှိရပြန်တော့ရက်ချီသွားပါအာပါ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 
မဖိုးဆဲမှာနော်ကွန်မန်ဒိုလိုက်လိုက်ဗျမဖိုးဆဲမှာရပြီရေးပါတိုင်းပါရာကြီးပါမဖိုးဆဲမှာအေးဝေးသွားပြန်ပြီနော်7 4ပါ7 4ပါမဲ့ရှိကနော်ဒီက30ပုံပါနော်ဟာဒီပါဟေးပြရမယ်နော်ကျော်နေတော့ကဝေးဝိုင်းပြန်နော်ဩမဖို့ဆဲမမနော်ဘောကောင်းလိုက်ရဟမ်ကျောင်းလေးကျောင်းလေးကျောင်းပါရောရပါပြီကျင်ရပါပြီခဲ့တော့ကျင်းနေနော်ကောင်းတယ်ကွာနော်ကပလူကဒီနေ့တော်တော်ပြည့်နေတယ်ကောင်းပါလေကောင်းနေပြန်နော်ဒီတယ်လို့ဒီတယ်လို့ဟုတ်ပါ7 4ပါနော်ဒီနေ့ကြောက်ကူတကယ်ကောင်းတယ်ဗျာနော်ဟုတ်ပါမကတော့7 4ပါနော်7 4ပါမကတော့7 4ဟာပါလာပြန်နေဟုတ်ကဲ့ပါနော်7 4ပါဗျာเนี่ยกับลูกก็တော့ဆက်အမားရဲ့မရှိကစားထားတာတွေ့ရတော့နော်ဟောပါဗျာဟေးဟောမိုင်ကူမင်းရဲ့ကိုစဲမမာနော်ကိုလည်းပါဒီအပင်ရဟုတ်ကဲ့ပါနော်ကိုစဲမမာဒီကိုမင်းကကြီးကြိုက်တယ်ကွာဟုတ်ပါတယ်ဗျာနော်ကကြီးဒီနေ့တော်တော်ကောင်းပါတယ်ဗျာကောင်းပါတယ်ကွာနည်းလည်းဂျုံတက်ရတာโอ้5 7มาเนาะกับลูกก็เนาะนักควยมาดิโล่งเนาะม้ายมุขึ้นตัวเลยเนาะ5 7มาဒီမှာတော့ဒီထက်တယ်မဟုတ်ကဲ့ပါเนาะတက်နေတယ်เนาะမှာကတော့5 7มาနှစ်ပွဲတာလူပြောက်ပဲပနာပွဲကပ်မနိုင်ပါဟုတ်ပါဘူး7 15ဟုတ်ပါတယ်ကိုကြီးเนาะဟုတ်ပါတယ်ကိုကြီးကိုကြီးကြရကျွန်တော်နည်းညီကိုကြီးကအစင်ပြေလာပြီနော်ကြီးကအစင်ပြေတော့လက်မလေးသေးလေးပေးဦးညပေးဦးစင်အဘပေးပြန်ပါဘယ်မှာလဲ57မှာဗျာနော်အမတ်57မှာSix seven ဖြစ်သွားပြီဗျာနော်ဟုတ်ကဲ့ six seven ပါ six seven ပါနော်ဆယ်ရပြီလားကကြီးရမတီသေးပါဘူးကွနော်ကိုစီတူအောင်ရမ six seven ပါအဖေလည်းမျိုးပဲကျွန်တော်လည်းမျိုးပဲဒီပတ်နဲ့ညီကိုတွေလည်းမှာကစားရမှာလေကဲမတ်တူ7 off ဖြစ်သွားပြီနော်ကိုတရားချင်မှာထိုင်းပတ်နဲ့ရအောင်ပါနေအမတ်တွေရောက်ချောက်တိုက်လာပြီးတော့မတ်တူသွားပြီဗျာနော်ကိုမင်းတို့ကဆက်ပြီးတော့ဒီမှာထိုင်းပတ်နဲ့ကိုမရဘူးဝင်နော်ကိုကေဘေးဝစ်လဲပြီးမှပဲဆင်ပြေပါဗျာလာလာလာ
တန်းကူလည်းဒီတိုင်းပဲကစားရတယ်နော်သူဘက်လဲပြီးတော့ပြန်ကစားရနော်အမက7 over ဘယ်လိုပေးရလဲဘယ်လိုရှိလဲညာကြီးပါတော့ကိုဘွေဟုတ်တယ်ကနော်မင်းရဲ့လူတက်ကမှာနော်ဒါပေမဲ့ဒီနေ့မှလည်းခက်ကြီးကပထမကတော်တော်ကောင်းတယ်ဗျနော်မတူ7 over မတူ7 over နော်ဒီဒုတိယပွဲလည်းမာရင်ကတော့တစ်လုံးပဲတွေ့ရသေးတယ်နော်မတူ7 over ဒီဒီကမှာစကြည့်မယ်ကဝေးနေကြတာဝေးပါရဲ့7 over ဝေးပြန်လဲရင်ရသေးလားဟုတ်ကဲ့ပါအခုအမှတ် 7 over ဖြစ်သွားပြီကိုကြီးဘူးမတိုင်းဆိုတော့ရမှာပဲနော်ကုမတိုင်းတို့ရပါမှာရပါတယ်ရပါတော့ရပါတယ်ရပါတယ်ရပါတော့ဟေးဟိုးကပ်ဘူးနေငယ်လောပါလားနော် 7 over ပဲနော်မတူ 7 over တကယ်ကြီးငါးလေးလောက်ရှိတယ်ငါးလေးချင်းသွားမလားကြည့်မလားနော်ငါးလေးကလေးငါးလေးကိုရေရာယူပါဒေကုမတန်ကုမင်း38တယ်ဗျာနော်ကောင်းပါရဲ့ချေမာကြီးရဲ့နော်မတ်87မှာနော်ကဲကုမတန်ကုမင်းဘက်ကညီတော့38ပေးထားတယ်ဗျာနော်ဟိုမစင်ညာပုနေကိုရေဒရိုင်ဘာဟုတ်လားပါနော်ကိုနော်လေးလေးနှစ်ချက်ခုငါတက်ကူလားပါကစင်းနော်လေးပါတန်လေးပါတွေပေးနော်ဝေးတော့ပေါ်ရေပြင်းပြင်းလုပ်မနေနဲ့လို့ဘယ်နေနေနော်ဝေးတော့ပေါ်ရေငါက87မှာ87မှာ87ဟာမရိတ်ကယူမှာကြည့်ရမယ်ဗျာနော်ကောင်းတယ်ဗျာတော့ကိုမင်းတော့ဒီပွဲမှာတော့တွဲညှီလာပြည့်ကောင်းပါလေကိုမင်းရဲ့ 97 မှာနော်ဟုတ်ပါနေအမေတွေတောက်ချောက်လိုက်ပြီးတော့နောက်ထပ်အမေတွေယူသွားပြန်ပြီဗျာနော် 97 မှာနံပါတ်တော့အသာကြီးယူထားတယ်ဗျာနော်ပြန်ပြန်တော့အမေကတော့ 97 မှာကဲကိုမင်းအကြီးကတော့သူ့ရဲ့မိမလုံနေရကြနော်သူ့မိမရောက်လာပြီးတော့သူကွက်တွေကြိုက်ပြအောင်ကွက်တယ်ကွေးကွက်လားမကွက်လေးလေမကွက်လေးဒီကဘယ်လောက်လဲတဲ့ကြီးကဘလောက်လဲဆိုတာဘလို့ဘာကိုပြောတာလဲတဲကြီးကိုပြောတာဘာကြီးကိုပြောတာလဲတိတိတော့အဲ့ကိုတဲ့မဟုတ်ပြတိတိတော့ဆိုတာဒီကမြေကြီးကတုံသွားတဲ့ချိန်ညာရောထစ်သွားတယ်ဆိုတော့เนาะဒီအခုကဘာလဲစော်ဝဲကဒီတုံလို့မရဘူးဆိုတော့နည်းနည်းထိတယ်နဲ့ကိုထစ်တယ်ဟုတ်လေအဲ့လာဘယ်နေလို့တိတ်တိတ်နေပါတဲ့နော်ဟုတ်ကဲ့ပါဘုရားမဟုတ်ပြဒီဆော့ဝဲကကြောက်ထစ်တာပါမကျွန်တော်ကြည့်ကြည့်ရင်ကြည့်ရတာဆော့ဝဲထည့်ပြီးတော့နော်မကျွန်တော် 97 မှာကောင်းပါလေချိန်မကြီးရဲ့နော်မကတော့လက်7ဖြစ်သွားပါပြီเนาะတဲကြီးပါကွာဟုတ်တယ်ပါเนาะတဲကြီးက33ပါဗျတာကြီးယူထားရပြန်เนาะကိုမင်းတို့က7ပါလာယူပါဒေဒီမယ်ရန်โอ้โห level 7မှာเนาะ level 7မှာတော့ကမတ်ကယူသွားပြန်ပြန်เนาะကိုမင်းတို့ကတော့ပေါ်လာမယ်
ကဲမကတော့11 7မှာနော်ကြည့်ရတော့တော့မှာနော်ခင်ဗျလိုပဲဟုတ်ကဲ့ပါနော်နိုင်မကောင်းဘူးဆိုတော့တခြားပေးမှာဝင်ရောက်ကြည့်ကြည့်လို့ရတယ်နော်ပေးအများကြီးတွင်ထားပါတယ်ကောင်းပါလေကွာဟိုးနည်းနည်းလေးဝေးသွားတယ်ဗျာနော်ကပ်ဘူးကတော့မင်းကတော့ဒီကဲ7မှာနော်ကွဲ7မှာမမဒီကက်ထားတယ်ဗျဟုတ်ကဲ့ပါနော်ထစ်နေရဆိုလဲရှားပိတွေရှိပါတယ်ကိုတရားပါကြရင်ချစ်သူကိုထွန်းနေ39ပါဝါကင်းဟိုဘက်မှာရဲထအောင်အပေါ်မှာလိုင်းဘေးမှာဒါကိုဝေးကိုမင်းဖြည့်ရှင်းတော့အကုန်နှွင့်ထားပါဗျာနော်ကဲကိုမင်းတို့ထနေသားလက်မကိုရရှိသွားပြီနော်ဟုတ်7ပါဗျနံပါတ်2ရောတယ်ဗျနော်ဟုတ်တယ်ဗျနော်ခါးလိုက်ရက်ကမထိဘူးဗျနော်ဒီနေ့ဘယ်လိုဖြစ်နေမလဲဟုတ်7ပါဟာဖာကြီးသမီးလေးဖာကြီးသမီးလေးနော်ဖာကြီးသမီးလေးဟုတ်7ပါဟုတ်တယ်မဟုတ်ဖာကြီးသမီးလေးနော်ကဲဆွေငယ်ကြီးကိုလေးလက်မလေးတွေ့ကြဟုတ်7ပါနော်7ပါ။ဘာဒီမီလေးခေါ်တော့ပါဦး။ဘာဒီမီလေး။ဘာကြီးကကိုခလေးကိုမထိုင်ဘူး။ဒီမှာတိုင်နေလိုက်ကင်နေ။ဟဲ့။ဘောင်းလိုက်တယ်တပ်ဘလူးရဲ့။အော်ဒီတော့တကယ်ကိုအံဟောကြကောင်းတဲ့လုပ်ပဲဗျာလုံးပဲဗျာနော်ဒီရုံမှာပို့ပြီးတော့7ဟုတ်ပါနော်ပွတ်ရပြီဒါကနှလုံးလုံးတပူတော်ကောင်းပါလေဗျာနော်ပြီးသွားတယ်ဗျာနော်တစ်ချမ်းလိုက်မကြည့်ကြည့်လို့ဟုတ်ကဲ့ပါကွေနော်ကြည့်ကြည့်ပြန်ပါဗျာကဲတိုင်းအောင်လေးခဏခေါ်တာပါလေကဲ7ဟုတ်ပါနော်7ဟုတ်ပါ7ဟုတ်ပါလားနော်ရာယူပါရာယူပါเฮ้ยအော်ကောင်းပါလေကိုမင်းရဲ့အော်ဘယ်လိုလဲငယ်တော့ပါလေဗျာတော့ဒီတော့ကတော့ไปโจ๊ะอะไรเนี่ยเนาะอปายปုတ်ตาเว้ยเนาะ7มาเกินแล้วก็6 7มาหุบ7มาไปปုတ်ชะละเนาะกองเนี่ยไม่ต่ายจ้าไม่กองเนี่ยไม่ต่ายไม่จ้ามาซุโลซุโยโหว่าอติชาปုတ်ชะละเนาะเนี่ยเลือดชุบผิดตัวแกเลยเนาะหุบ7มาก๊อฟมาเยเฉยมาอีเย่ไว้7มามาวันไหนครับบ่ได้ครับยายว่าเฮ้ยเปลี่ยนไม่อยากอูดูมาอยู่กันแล้วไม่ดีอูเว้ยฮ่าเดี๋ยวมีแกกินด้วยนะ7ป่วยบาแล้วกูไม้กูไม้เนี่ยเฉยมาอีเนี่ยเนี่ยน้าเล่นหมูด้วยว่ะเนาะเตียววินมะโลเตียววินมะโลเนี่ยยัดตัวเลยเนาะ7ป่วยบาမ7ပွိုက်ပါရာယူပါโอเคဘလူးဒီနေ့ဟော
အချိန်ပိုင်းမှာရင်မှုဖြစ်သွားပြီနော်8 point ပါနော် 8 point ပါဗျာနော်ဟုတ်ပါဘူးဟုတ်ကဲ့ပါကိုပြောပါမယ်နော်တင်ဝဲပြန်မစခင်15မိနစ်မိနစ်20လောက်အတူမှာပြန်ပြီးတော့ကိုတို့ပြန်ပို့ပေးထားရပါနော်ရေရေလေးဟုတ်တယ်ကနော်ကိုကလည်း8 point လာ8 point ပါနော် 8 point မလာယူပါဟေးเนี่ยเดี๋ยวดูสิว้ายไอ้บาเนาะดีบวยตะเกียวก้องเลยอ่ะเนาะดูก็เลยยงอ่ะยงอ่ะเลยตะเกียวจ๊อกเสียอยู่เนาะโอเคบาเนาะกลากาจีเนี่ยสุดๆเลยน้าเลยไปบาเนาะถ้าเจซาบวยไปแล้วตัวรู้เปียวแล้วไม่จีบวยไม่จีบวยแล้วเปลี่ยนๆอยู่ว่าขึ้นเนี่ยเนาะเจมายดอว่าเลยเด้อเนาะ8 point ပါมา8 point ပါဗျာเนาะပြန်ပြန်เนาะဟုတ်ကဲ့ပါကိုเนาะไอ้ป่วยบานะตะเกยยิงคงใส่ลงช้าเสียก็เนี่ยป่วยเว้ยนะป่วยไม่มีมะชินตะเกยยิงคงเนี่ยลงมั้ยนะลงสิก่อนเนาะเฉยဒီမရမရမူကတော့ပြီးဆုံးသွားမယ်နေမှာပြီးဆုံးဖြစ်သွားပြီအခုတိုင်းအောင်ခဏခေါ်ရပါတယ်ဘောလုံးပွဲဝါလာပါတဲ့ညီကိုများကျွန်တော်ကစပွန်ဆာပေးဖြစ်တဲ့ FNO online agent မှာအကောက်ဖွင့်ပြီးတော့ကစားလို့ရတယ်ဗျာနော်ကျွန်တော်က Viber နံပါတ်နဲ့ Telegram နံပါတ်ကိုလည်းအပေါ်မှာစာတမ်းထိုးပေးထားပါတယ် caption မှာလည်းရေးပေးထားပါဗျာနော်ကျေးဇူးတင်ပါတယ်အားလုံးပဲပွဲပြန်ဆက်ပါဗျာနော် 8 point ပါကဲကဘူးတမတ်တက်သွားပါပြီနော်9 point ပါနော်ပထမပွဲကဘူးနိုင်လာပါတယ်ကိုအောင်မိုးကျော်ကြီးအဲ့ဒါဘလူကတယောက်ရေဝဲကြည့်ကြပါလေဟုတ်ခဲ့ပါနော်โอ้ไหวไหนมาเนาะโอเคเนาะบลูก็တော့อามตันแล้วแมนช่อแล้วเนาะตะเกไล่อ่ะแล้วจ๊อกเสียอยู่แล้วเนาะจี้อ่ะหมดเลยเนาะနောက်ပွဲပဲလားနောက်ပွဲရှိသေးလားမပြောတတ်ဘူးညာကျွန်တော်ကဒါကစားသမားတွေစိတ်ကြိုက်ပဲဗျာနော်နိုင်ပါ white နိုင်ပါအဲ့ဒါကတော့ညာတော့နောက်ပွဲဖြစ်တော့သူမဖြစ်တော့ဘူးထင်တာနော်ဘလူးနှစ်ပွဲတော်တော်ကြီးဟိုက်ပါဗျာ9 point ပါเนาะเนี่ยတက်ကိုကြီးကြီးကြီးပါเนี่ยကိုမင်းကိုလာကြည့်စဲမကောင်းပါလားဟုတ်ကဲ့ပါเนาะအပြတ်အသတ်မနိုင်ဘူးတဲ့တော့မသိပါဘူးကိုကောင်းခန့်ရကိုအောင်ကောင်းခန့်မကတော့9 point ပါเนาะ9 point ပါဟောပါလေเนาะကိုမင်းရဲ့ခြေပင်ပညာတစုံကလည်းတကယ်ကိုကောင်းပါရဲ့
哦哟，那个两块吧，那。没没地下嘞，白楼呢？监控端呢？记得了，喏。两块嘛，别喏。那个了，两块吧，喏。把这块白楼嘞，把这块没地吧，喏。来呀，这点也好个吧，喏。我这三块嘛，记录一下嘞，跟那别个什么标出来。喂呀！哦，那个那边快去抓马屁呢。那边快吗？给那个星空，这样搞呢，没要外面人了，那边快吧。好嘛，那个不的，熊猫啊，灯笼猫啊，这些搞嘛的。那边快吧。哎，帮助我咯，这多难呀，喏。这个六万块吧，喏。对，然后，然后就别让家己来了，伊喏。那个六万块吧。哎，听见了？听到了，听见了吧？快去抓鱼啊！那不住了。大哥，那阿爸你没得变？大哥，这边来来鱼啊，那买多好，下多嘞，快点！啊，快快快吧！你回来再笑来点嘞。啊，继续啊，你没啥用的。没听过来，你问那问我，你先来录，人家来录。我们现在有这个什么有这个别人，对吧？哦，对，这这边哦，这边那别人，我说我们旅游的，我说国内玩开几把，喏。来听你的，好个吧？那听你不留的，听你的，来你听你吧嘞。好吧嘛，快叫人去读古典书，东在国学里，国图内有，比方八卦经，阿婆妈会来哟。好吧嘞。水清咯，我嘛接听，是吧嘞？那新地的背里嘛，我用阿背吧嘞喏。没带油了，我那里麻烦嘛都。哎，妈嘞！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